င်္ဂလာပါကျွန်တော်ရဲ့ဘာနဲ့ပတ်သက်တဲ့အတွေ့အကြုံများကို sharing လုပ်ဖို့အတွက်ဒီ BSB Beverage Knowledge Sharing and Bar Operation Training လေးကိုတည်ထောင်တာပါတယ်တင်ဖို့ကအပိုင်းနှစ်ပိုင်းခွဲခြားတာပါတယ်ပထမပိုင်းကဘာ operation ဘိုင်းဖြစ်ပြီးတော့ဒုတိယပိုင်းကစားသွေးဘိုင်းဖြစ်ပါတယ်။တချို့ကဘားထဲမှာလုတ်ကင်လာတာကြာပြီဖြစ်တာမို့ operation ဘိုင်းကိုသဘောလုံးပဲပြောလိုက်ရင်နားလည်ပါတယ်။ knowledge ဘိုင်းမှာတော့တည်တင်းတလောက်တည်ပြီးဖြစ်တော်ညာလဲ姐嘛麼的我都 wine champagne service pini 都吧幫我買了